ကိုလည်းတလောဒီဘက်မှာပုံလေးကျွန်တော်ဒါလေးစမ်းကြည့်ထားတယ်ပေါ့နော်ဒါလေးတွေကကျတော့ gradient color ဘယ်လိုရွေးဆက်မလဲနောက်တစ်ခုကကျတော့ black option တွေကိုဘယ်လိုသုံးချမလဲဆိုတဲ့ပိုင်းလေးမှာပုံရိပ်လေးတစ်ခုကိုနမူနာပြပြီးတော့သွားပြီးထားတယ်ပေါ့နော်ပထမအဆုံးအနေနဲ့ကျွန်တော်တို့ဒီလိုတောင်းလေးတွေများများဆဆရဖို့ရအတွက်ဆိုရင်ဒီဘက်မှာကျွန်တော် star 2လေးကိုကျွန်တော်မီးပြီးတော့သွားလိုက်ပါတယ်ကိုကရေတွက်တွေကိုတီးကြမထည့်ခြင်းဘူးဆိုရင်ဒီဘက်မှာအပြင်တနေရာနှိပ်လိုက်တယ်ဆိုရင်သူရဲ့အလျာအနံဒါမှမဟုတ်ရင်လည်းပဲ point ရေတွက်တွေဒီဘက်မှာကျွန်တော်တို့ရွေးချယ်လို့ရတယ်ရွေးချယ်လို့ရတယ်ဆိုတော့ကျွန်တော်ဒီဘက်မှာ17လောက်ရေတွက်သတ်မှတ်လိုက်ပါမယ်ပြီးသွားပြီဆိုရင်တော့ okay ပေါ့နော် okay ကိုတစ်ချက်နေလိုက်ပါမယ်ဒါဆိုရင်ပုံရိပ်ကတေးသေးလေးတော့ထွက်လာမှာပေါ့နော်ဒီမှာဒါလေးကိုကြိုက်တယ်လို့ဆွဲချယ်လို့ရတယ်ပြီးသွားရင်သူ့ကိုတောင်ကျိုးလေးတွေကိုကျွန်တော်တို့ကအချွန်တက်တွေမလို့ပဲနဲ့လုံးဝိုင်းတဲ့ပုံစံလေးတွေလိုချင်တဲ့အခါမှာ direct selection tool လေးနဲ့ဒီဘက်မှာကျွန်တော်တို့လိုချင်တဲ့ပုံစံလေးရအောင်လုံးဝိုင်းတဲ့ပုံစံလေးရအောင်အဲဒီချက်သွားလိုက်ပါမယ်ပေါ့နော်ဒီဘက်မှာသတိထားစရာလေးကဖေးကာလာတွေကိုနမ်းထားပါဘာလို့လဲဆိုတော့ကျွန်တော်တို့က outline လေးတွေကိုပြင်ဆင်နေတဲ့အခါမှာဖေးကာလာတွေပါလာပြီဆိုရင်အရောင်တွေကရောပြီးတော့ကိုဆွဲတဲ့ပုံရိပ်ကပေါ်လွင်မှုအားနည်းသွားပါလိမ့်မယ်နော်ဒါကြောင့်မလို့ဒီဘက်မှာကျွန်တော်တို့လိုချင်တဲ့ပုံရိပ်လွှာတစ်ခုကာလာလေးတစ်ခုကိုဒီဘက်မှာ outline stroke ကာလာလေးကိုတစ်ချက်ရွေးထားမယ်ဖေးကာလာကိုတော့နမ်းထားပါပေါ့နော်ပြီးပြီဆိုမှကျွန်တော်တို့ကပြန်ပြီးတော့စစ်တိုင်းညပြင်ဆင်လို့လည်းရပါတယ်ဒီဘက်မှာဝိုင်းလေးတစ်ဝိုင်းကျွန်တော်တို့ဆွဲလိုက်ပါပြီအရေးအတွက်မတူကျင်တာဖြစ်တဲ့ကြောင့်မလို့ကျွန်တော်တို့ကနောက်ထပ် star tool လေးကိုတစ်ချက်နှိပ်လိုက်မယ်ပြီးရင်အရေးအတွက်သတ်မှတ်ခြင်းနေတာဖြစ်တဲ့ကြောင့်မလို့တစ်ခါတည်းမဆွဲတော့ဘဲနဲ့နှိပ်လိုက်မယ်ပြီးသားပြီဆိုရင်သူ့ကိုကျွန်တော်တို့ကဘယ်နှပွင့်လဲဒီဘက်မှာ8လို့ထားလိုက်မယ်သူ့ရဲ့ point က8 point ပေါ့နော် okay နှိပ်လိုက်မယ်ဒါဆိုရင်ဒီဘက်မှာတစ်ချက်ပေါ်လာပြီဒီသားပြီဆိုရင်ထုံးစံတိုင်းပဲသူ့ကို direct selection tool လေးနဲ့လိုချင်တဲ့ပုံစံလေးရအောင်ဒီဘက်မှာတစ်ချက်သွားလိုက်ပါမယ်ဒီဝိုင်းတစ်ခုရလာတဲ့အခါမှာဆိုရင်ကျွန်တော်တို့တစ်ခုကသေးတစ်ခုကကြီးပေါ့နော်ဒီတစ်ခုကိုတော့ကျွန်တော်တို့ပေးလိုက်ပါမယ်ဒီနေရာမှာသတိထားစရာလေးကအကယ်၍မြန် outline တွေကထူလွန်းနေတယ်ဆိုရင်ကျွန်တော်တို့ short ချလို့ရပါတယ်ပေါ့နော်ဒီမှာတော့ 0.5 ဒီမှာကျွန်တော်ထားလိုက်တာက 0.25 level အထူပဲထားလိုက်တယ်ပေါ့နော်ခပ်ပါလေးပဲသွားလိုက်ပါတယ်ပြီးရင်ဒီဘက်မှာဒီ stroke ရဲ့အရောင်လေးကိုတစ်ချက်ပြောင်းလဲလိုက်ပါမယ်ကျွန်တော်တို့ကျန်တဲ့အခြားခင်းအရောင်လေးပေါ့နော်ဒါဆိုရင်ဒီဘက်မှာ stroke နှစ်ခုရလာပြီဒီမှာတော့ဒီကြိုက်တာဟာထားပေါ့နော်ကြိုက်တယ်လို့ထားပါရပါတယ်ပေါင်းပြီးတော့ဆက်လက်ပေးလိုက်မယ်တွားရမှာလေးရတော့လွတ်ဆောင်ချက် object menu ထဲမှာ blank ဆိုတာရှိတယ် object menu ထဲမှာ blank နဲ့ရမှာဒီဘက်မှာ blank option ဆိုပြီးတော့ဒါလေးကိုတစ်ချက်ကျွန်တော်နှိပ်လိုက်ပါမယ်နော်အဲ့ဒီလိုနှိပ်တဲ့အခါမှာပုံမှန်အားဖြင့်ဆိုရင်တော့ smoke color ဖြစ်နေတယ်ဒီနေရာမှာ space bind stat ကိုကျွန်တော်တို့ကရွေးပေးရမှာဖြစ်ပါတယ်space bind stat ကိုတစ်ချက်ရွေးပေးမယ်ပြီးသားပြီဆိုရင်ဒီဘက်မှာသူ့ရဲ့အလွှာအရေအတွက်ဒီဘက်မှာကျွန်တော်တို့ကသတ်မှတ်ပေးရမယ်ဒီမှာကျွန်တော်950လို့သတ်မှတ်လိုက်ပါမယ်blank အရေအတွက်ပေါင်း950လို့သတ်မှတ်ခဲ့တဲ့သဘောပါပဲစစ်တိုင်းညဖြစ်တယ်ဆိုရင်တော့ okay နှိပ်လိုက်မယ်ပြီးရင်ဒီ blank ရဲ့ option တော့ပြင်ပြီးသွားပြီ blank လောက်ဆောင်ချက်ကိုကျွန်တော်တို့ကပြန်ဖော်ခြင်းတဲ့အခါကျတော့ object menu ထဲကိုတစ်ချက်ပြန်ပြီးတော့ဝင်လိုက်မယ် object menu ထဲမှာအစောတော့သွားခဲ့တဲ့ဟာလေးပေါ့နော် object menu ထဲမှာ blank ထဲမှာကျွန်တော်တို့က make ဆိုတာလေးပေါ့နော် control shift b ကိုနှိပ်ပေးရပါတယ်ဒါလေးကိုတစ်ချက်နှိပ်လိုက်မယ်ဒါဆိုရင်ကျွန်တော်တို့အစောတော့အတတ်မှတ်ခဲ့တဲ့950ဆိုတဲ့
ဗလန့်ရေတွက်တွေကလည်းအလုံးလုံးသွားပြီပေါ့နော်အလုံးလုံးသွားပါပြီဒီဘက်မှာကျွန်တော်တို့ဒီစတုပ်ရဲ့ကာလာလေးတွေတခါတလေမှာအပေါ်ဘားမှာပြောင်းနေခဲ့ရင်ဒီမှာသွားပြီးတော့သွားပြီးတော့နှိပ်လို့ရတယ်ဒီဘက်မှာဆိုရင်စတုပ်ကာလာရဲ့ဖေးကာလာရဲ့နှစ်ခုရှိတာပါပေါ့နော်အဲ့ဒီခါကျမှကျွန်တော်တို့လိုချင်သောရောင်ဒီရောင်ဖြစ်ပါတယ်ဟလားအရောင်လေးတွေကိုကျွန်တော်တို့ကချိန်ပြောင်းပြီးတော့ကိုနှစ်သက်ရာအရောင်ကိုရွေးချယ်သတ်မှတ်လို့ရပါတယ်ဒီမှာနှုတ်ကျင်သလားရှင်းကျင်သလားပေါ့နော်အဲ့လိုလေးသွားလိုက်တဲ့ခါကျတော့ကျွန်တော်တို့ကဒီပုံရိပ်လွှာလေးဒီအလင်းနဲ့အမှောင်ဟန်ချက်ညီညီနဲ့သွားပြီးဖြစ်တဲ့ကြောင့်မလို့ဒီပုံရိပ်လေးကိုကျွန်တော်တို့ကတစ်ခုခုပြန်ပြီးတော့ကွေးကောက်တဲ့ပုံစံလေးတွေပါလေးတွေဖန်တီးခြင်းနဲ့ဆိုရင်ဒီဘက်မှာရှစ်ရဲ့စီရဲ့ပေါ့နော်ရှစ်စီနှိပ်ပြီးတော့ point 2လေးကိုကျွန်တော်တို့ကတစ်ချက်ရွေးလိုက်မယ် point 2ကိုရွေးပြီးတော့ဒီဘက်မှာပင်ဟွာလေးပေါ့ပတ်လန်းချောင်းလေးရှိတယ်အဲ့ပတ်လန်းချောင်းလေးကိုကျွန်တော်တို့ကတခုခုဆွဲလိုက်မယ်ဆိုရင်သူ့ရဲ့လိုချင်တဲ့ပုံရိပ်လွှာဒီဘယ်ပုံစံဖြစ်တယ်၊ကွေးကောက်တယ်စသည်အပြင်ကိုလိုချင်တဲ့ပုံစံပုံရိပ်လေးတွေကိုရရှိလာမှာဖြစ်ပါတယ်ပေါ့နော်ဒီမှာစိတ်တိုင်းညကျွန်တော်တို့ပြင်ဆင်လို့ရတယ်ဒါကတော့ကွေးကောက်တယ်ဆိုတဲ့သဘောတဘာဝကိုဖန်တီးကြည့်တာပေါ့နော်ပြီးသားပြီဆိုရင်ကျွန်တော်တို့ဒီအနေထားလေးတွေရပြီကာလာလေးတွေလည်းကျွန်တော်တို့ကရွေးချယ်ပြီးသားပြီဆိုရင်ကာလာလေးတွေလည်းကျွန်တော်တို့ရွေးချယ်ပြီးသားပြီဆိုရင်ဒီဘက်မှာသိရွက်တိခတ်ပုံစံမျိုးလေးတွေတစ်ချက်ဖန်တီးကြည့်မယ်အဲ့ဒါကတော့ကျွန်တော်တို့ရိုးရိုးတာမန်ပန်ထူးလေးနဲ့ပဲတစ်ချက်သွားမှာပေါ့နော်ဒီဘက်မှာတိခတ်ပုံစံမျိုးလေးတစ်ချက်ဖန်တီးကြည့်မယ် point တစ်ချက်ထောက်မယ်ဒီဘက်မှာဒီပုံရိပ်လွှာကိုလှမ်းအုပ်မိတဲ့ပုံစံမျိုးလေးတစ်ချက်သွားမယ် order ကိုဖိပြီးတော့အဆက်ကလေးဖြောက်မယ်ပြီးရင်ဒီဘက်မှာပုံရိပ်လွှာပေါ့နော်ဒီလိုလေးတွေဒီလိုလေးကျွန်တော်တို့တစ်ချက်ဆွဲလိုက်မယ်ပြီးသားပြီဆိုမှသူ့ကိုတီးတန့်ကာလာရောင်လေးတစ်ချက်ဖြည့်လိုက်ပဲပေါ့နော်သူ့တော့ကတီးတန့်အရောင်တစ်ခုပါပေါ့နော်ဒီဘက်မှာ line လေးတွေပြောက်သွားတာဒီအောက် line မရှိလို့ပါပေါ့နော်ခဲပြီးသား line လေးတွေမပြောက်စေချင်ဘူးဆိုရင်အောက် line ကာလာလေးတွေထည့်ထားလို့ရတယ်ကျွန်တော်တို့ကအစနှောကကာလာကဒီအောက် line တွေကိုဖျောက်ထားတဲ့အနေအထားဖြစ်သွားလို့ပေါ့ဒီဘက်မှာအောက် line လေးပြောက်မသွားအောင်အစိမ်းရောင်လေးဆိုလိုက်တယ်ပြီးသားပြီဆိုရင်ဒီနေရာမှာကျတော့ကျွန်တော်တို့ကဖေးကာလာပါထည့်တော့မယ်ဖေးကာလာထည့်မယ်ဖေးကာလာထည့်သွားပြီဆိုရင်အောက်လိုင်းကမြန်အကယ်ညားနေခဲ့တာတို့ဆိုရင်သူ့ကိုလျှော့ချလို့ရတယ်အကယ်ဒီဘက်မှာစိတ်တိုင်းမကြခဲ့ဘူးဆိုရင်လည်းပဲကျွန်တော်တို့ဒါတိုင်း selection tool လေးနဲ့ကိုလိုချင်တဲ့ပုံစံအနေထားလေးရအောင်ဒီ white တာတွေဆွဲတာတွေเนาะဒါလေးတွေကိုကျွန်တော်တို့ကပြန်ပြီးတော့ပြင်ဆင်သတ်မှတ်လို့ရတယ်ဒီမှာလည်းပဲ gradient color အနေနဲ့ရောဆက်ချင်တယ်ဆိုရင်ရောဆက်လို့ရတယ်ပေါ့နော်ပြီးသားပြီဆိုမှကျွန်တော်တို့ကပန်ထူးပုံရိပ်လေးနဲ့အယိုးတရံလေးကျွန်တော်တို့တစ်ချက်သွားကြည့်လိုက်မယ်ပေါ့နော်ဒါလည်းအယိုးလေးကတော့ပုံမှန်တာမန်လေးပဲသွားလိုက်ပါမယ်ပြီးသားပြီဆိုရင်သူ့ကိုအဆက်ကိုဖြတ်လိုက်ပါမယ်ဒီနေရာမှာကျွန်တော်တို့ကဘာမလိုချင်ဘူးလဲဆိုတော့ fade color မလိုချင်ဘူး outline ကိုပဲလိုချင်တာဖြစ်တဲ့ကြောင့်မလို့သူ့ပေါ်ကိုတစ်ချက်ထောက်ပြီးတော့ no fade outline color လေးဖြုတ်လိုက်ပါမယ် fade color ဖြုတ်လိုက်ပါမယ်ပြောတာเนาะ fade color ဖြုတ်လိုက်ပါမယ်ပြီးသားပြီဆိုရင် outline ရဲ့ color လေးတစ်ချက်ရွေးမယ်ပြီးသားပြီဆိုရင်အထူကတော့သူနဲ့လိုက်ဖက်မယ်ထင်တဲ့အရောင်လေးတစ်ချက်ရွေးမယ်ပုံစံလေးတစ်ချက်သွားမယ်ပြီးသားပြီဆိုရင်ဒီဘက်မှာဒီအပြင်လိုင်းကထူကျင်တာတို့ဘာလို့ဆိုရင်ဒီဘက်မှာ width ပေါ့เนาะ width tool လေးနဲ့ကျွန်တော်တို့နည်းနည်းလေးဒီအပြင်မှာတော့ထူထဲတဲ့ပုံစံလေးအယိုးတုပ်တဲ့ပုံစံလေးတစ်ချက်လောက်ဆွဲကြည့်လိုက်ပါမယ်ဒါတီးလိုက်ပါဦးမယ်
ပွဲတဲ့ဒီဘက်မှာနည်းနည်းလေးပြန်ကျုံလိုက်မယ်အဲ့လိုအဖြစ်ကျွန်တော်တို့ဒီလိုပုံရိပ်လွှာလေးတွေပန်းပွင့်လေးတွေသွားလို့ရမယ်အကယ်၍များအပေါ်ကအတွင်းထဲကနေပြီးတော့ဝက်ဆန်နေသွားခြင်းနဲ့ဆိုရင်ကျွန်တော်တို့ဒါလေးတော့မလုပ်လိုက်မလဲဆိုတော့ပန်ထူးနဲ့ပဲကျွန်တော်တို့တစ်ချက်အကျန်းတယ်ပေါ့နော်အကျန်းတယ်တစ်ချက်သွားလိုက်ပါမယ်သူ့ရဲ့ရောင်ကိုတော့ကျွန်တော်တို့ကအောက်လိုင်းရဲ့ကာလာကိုတော့အဝါရောင်လေးရွှေရောင်လေးပဲတစ်ချက်သွားလိုက်ပါမယ်ထူတာပါလားကျွတ်မှာတစ်ချက်ချိန်လိုက်ပါမယ်ဒီဘက်မှာကျွန်တော်ကစတားလေးနဲ့အသုံးပြုခဲ့တာဆိုတော့စတားလေးပဲအသုံးချလိုက်မယ်ကရုဖွဲ့လိုက်ပါမယ်ပေါ့နော်တခုတည်းတစုတည်းဖြစ်သွားအောင်ပြီးသားပြီဆိုမှကိုလိုချင်တဲ့အသေးတစ်ခုလုံးရဲ့ပြန်မြအသေးလေးကိုယူပြီးတော့ဒီဘက်မှာဒီတွင်းထဲမှာထည့်လိုက်မယ်ကြီးနေရင်သေးလိုက်ပါပေါ့နော်ကြီးနေတယ်ဆိုရင်နည်းနည်းလေးသေးလိုက်ပါဒီဘက်မှာရှည်ခြင်းနဲ့ရှည်လိုက်ပါအကယ်၍များကျွန်တော်တို့ကဒီထဲမှာကာလာလေးကအလင်းနေတယ်လို့ပါလို့ဆိုရင်ဒီဘက်မှာစတုတ်ကာလာကိုပြန်ပြီးတော့ခြေပြောင်းလို့ရတယ်အဝါရောင်လေးပေါ့နော်ဒီအဝါရောင်စွတ်စွတ်ကိုသွားတဲ့ခါကျတော့ကျွန်တော်တို့ကအရောင်ကြီးကထင်းလွန်းနေတယ်ဆိုရင်ဒီဘက်မှာကျွန်တော်တို့ဒီ transparency ဆိုတဲ့လှုပ်ဆောင်ချက်တွေရှိတယ်အဲ့ဒီ transparency လှုပ်ဆောင်ချက်တွေအမှာ opacity တွေကိုကျွန်တော်တို့က short ချပြလို့ရပါတယ်ဒါကတော့အတွင်းထဲမှာလည်းပဲအဆန်လေးတွေရှိတယ်ဆိုတာလေးကိုသိစေချင်တဲ့သဘောတစ်ခုပါပဲเนาะအဲ့လိုအပြင်ကျွန်တော်တို့ဒီလိုပုံရိပ်လေးတွေတစ်ချက်ဆွဲကြည့်ပါပေါ့နော်စတိုင်းကြပြီဆိုရင်ကျွန်တော်တို့ကဘာလုပ်လိုက်မလဲ copy ကူးပေါ့နော်ဒီမှာပုံရိပ်လွှာတစ်ခု order ဖိမယ်ပုံရိပ်လွှာတစ်ခုပြီးရင်သူ့ကို refresh tool လေးနဲ့ပညာတစ်ချက်လက်မယ် order ကိုဖိမယ်တစ်ချက်နှိပ်ပါမယ်ပြီးရင် okay နှိပ်ပါမယ်ဒီမှာပြီးရင်သူ့ကိုဒီဘက်မှာပုံရိပ်လွှာအဲ့လိုအပြင်ဒီစီပန်းခေါ်မလားမသိဘူးเนาะအဲ့ပန်းလေးတွေရဲ့ပုံရိပ်လွှာလေးတွေကိုကျွန်တော်တို့အလွယ်တကူဆွဲလို့ရတယ်ဒီမှာလည်းပဲ opacity ကများနေเนาะ